ဇင်ဘာဝေနိုင်ငံသမ္မတရောဘတ်မူဂါဘီရဲ့ချစ်ကြည်ရေးတန်တမန်ယာတူကိုကန့်ကွက်မှုများကြောင့် WHO မှပြန်လည်ရုပ်သိမ်းခဲ့တယ်လို့သိရပါဗျ။အားလုံးရဲ့အတန်ကိုကျွန်တော်တို့နားထောင်ပြီးဒီကိစ္စဟာစိုးရင်စရာကိစ္စဖြစ်လာခဲ့တယ်လို့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကပြောပါဗျ။ဇင်ဘာဘွေရဲ့အများပြည်သူကျန်းမာရေးအပေါ်လှုပ်ဆောင်ခဲ့မှုတွေနဲ့ပတ်သက်ပြီးသူ့ကိုယခင်ကချီးကျူးမှုများရှိခဲ့ပါတယ်။ဒါပေမဲ့ဝေဖန်သူတွေကတော့လက်လောနှစ်တည်းအတွင်းဇင်ဘာဘွေနိုင်ငံရဲ့ကျန်းမာရေးဆောင်ရှောက်မှုစနစ်ပျက်စီးသွားခဲ့တယ်လို့ထောက်ပြပြောဆိုခဲ့ပါတယ်။မစ္စတာမူဂါဘီရဲ့38နှစ်ကြာသမ္မတတန်းရဲ့ပထမနှစ်20အတွင်း2009နှစ်ကတည်းကစတင်ကဇင်ဘာဘွေရဲ့စီးပွားရေးကျဆင်းပြီးကတည်းကကျန်းမာရေးဆောင်ရှောက်မှုစနစ်မှာဆိုးဝါးတဲ့တက်ရောက်မှုများနဲ့ရင်ဆိုင်ခဲ့ရပါတယ်။စေဝါထောက်ပံ့မှုများပြတ်တောက်နေပြီးဝန်ထမ်းများလည်းလစာများရှိခဲ့ကြကြောင်းအော်တိုဘာလ23ရက်နေ့ BBC သတင်းမှာဖော်ပြထားပါတယ်ကျွန်မဤခိုင်ဖြူပါ